တော်လိုင်းအင်အားစုတွေစီးနင်းတက်ခတ်မယ်ဆိုတဲ့သတင်းကြောင့်စစ်ကောင်စီဟာတနင်္လာရီတိုင်းတနင်္လာရီမြို့နယ်ထုံကာကြီးရွာနီးရှိထုံကာအချင်းစကန်တစ်ခုလုံးကိုပြောင်းရွှေ့သွားတယ်လို့ဒေသကာကွယ်ပူးပေါင်းတပ်တွေထံကနေသိရပါဗျ။နှစ်အင်အား30ကျော်ပါတဲ့စစ်ကောင်စီတပ်ဟာလုံခြုံရေးရင်နန်းတွေနဲ့အတူမနေ့နိုဝင်ဘာလ26ရက်နေ့ကထုံကာအချင်းစကန်ရှိဝင်နန်းတွေနဲ့ကျင်းသားတွေကိုဘေးမြို့နယ်ကြောက်ပြူတောင်ကျင်းစကန်ထံပြောင်းရွှေ့သွားခဲ့တာပါ။ထုံကာအချင်းစကန်ဟာစစ်ကောင်စီရဲ့တနင်္လာရီစစ်ဗျူဟာနဲ့သုံးမိုင်သာကွာဝေးပြီးလုံခြုံရေးမပေးနိုင်တာကြောင့်ကျင်းစကန်တစ်ခုလုံးပြောင်းရွှေ့သွားတာဖြစ်နိုင်တယ်လို့ KTLA TCGF ပြန်ကြားရေးတာဝန်ခံကိုဆိုင်ညီကတန်လွင်တိုင်းကိုပြောပါတယ်။အချင်းစကန်ပြောင်းရွှေ့စဉ်လုံခြုံရေးယူပေးခဲ့တဲ့စစ်ကောင်စီရင်တန်းကိုရန်ဖိုးနဲ့ကန်းတို့ကြီးရွာကြမှာတော်လိုင်းအင်အားစုပူးပေါင်းတပ်ဖွဲ့ကမိုင်းဆွဲတိုက်ခိုက်ခဲ့ပြီးထိခိုက်ဒေဆုံးမှုရှိနိုင်တယ်လို့ဆိုပါတယ်။လက်ရှိမှာတော့ထုံကအချင်းစကန်ပတ်ဝန်းကျင်ကိုတော်လိုင်းအင်အားစုပူးပေါင်းတပ်ဖွဲ့တွေထိန်းချုပ်ထားတာဖြစ်ပြီးအချင်းစကန်ထဲမှာစစ်ကောင်စီတပ်ဖွဲ့ဝင်ချို့တက်ဆွဲကြန့်ရှိခဲ့တယ်လို့သိရပါတယ်။စစ်ကောင်စီတပ်ကအချင်းစကန်ထဲမှာတက်ဆွဲထားတဲ့အတွက်နှစ်ဖက်စီရေးတင်းမာနေပြီးအချင်းမြွေတိုက်ပွဲတွေပြင်းထန်လာနိုင်တယ်လို့တော်လိုင်းအင်အားစုတွေရဲ့ပြောဆိုချက်တွေအရသိရပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ5ရက်နေ့ကလည်းတုံကအချင်းစကန်နဲ့ကံမောစာစီအုံးချင်အတွင်းမှာကင်းမုံဝင်နေတဲ့စစ်ကောင်စီတပ်တိုက်ခိုက်ခဲ့ရတာကြောင့်3ဦးထက်မနည်းသေဆုံးထားပါတယ်။စီအုံးချုပ်ရေးကြီးညာထားတဲ့တနင်္လာရီမြို့နယ်မှာအာနာသိန်းကာလတွင်စစ်ကောင်စီတပ်ကနေမြေအများစုကိုလက်လွတ်ထားသလိုမြို့သိမ်းတိုက်ပွဲသတင်းတွေကြောင့်မြို့ပေါ်မှာခံစစ်တွေပြင်းစင်ထားတယ်လို့ဒေသခံတွေကလည်းသိရပါတယ်။